အမေကလာပါနီလေဒီ channel မှာမရှိလားအားလုံးကိုကုလားမဲ့တပတ်ပြောပါတော့ကျွန်တော်တို့စကြာရဝင်ထားရတာလေပေါ့နော်ပုံများလေးတွေပေါ့ဒီကဲတပတ်ကထွက်ခဲ့တဲ့ခဏဖာခဏလေးတွေဆိုရင်6986ဘယ်လိုမျိုးရှိရှိအပူလေးတွေဗုဒ္ဓဘုရားမှာတိတ်တိတ်ဆန်းဆန်းဆင်းရဲတော့အပုံစံပုံမျိုးလေးတွေကြောင့်ပေါ့နော်ကုလားမဲ့တပတ်မှာလည်းပဲဒီအသွာလားခဏအသွာလားလေးတွေအရာပေါ့နော်ဆက်ပြီးတော့ကုလားမဲ့တပတ်မှာပရိသတ်မှုကစားရမယ်ပုံများလေးတွေကိုကျွန်တော်လည်းဆီကြည့်ပြီးတော့တင်ပြလိုက်ခြင်းဖြစ်ပါတယ်အဲ့တော့နံပါတ်1 channel လည်းဆိုရင်69ပေါ့နော်69ကထွက်ပြီးရင်ဘာထွက်ခေါ်ကောင်းမိတ်ကစားရမယ်ဆိုရင်39အတူခေါ်ကောင်းမိတ်ကစားပါဆိုတော့ခေါင်းများရှိမယ်ပြီးလို့ရှိရင်ကျတော့ဘာလဲဆိုရင်ရှစ်ရှစ်နဲ့ခုံခုံပေါ့နော်ဒီအဘိုးထွက်ပြီးတိုင်းမှာ39တောင်းအခွေပေါ့နော်အဘိုးထွက်ပြီးတိုင်းမှာ39တောင်းအခွေမိတ်ကစားပါ39တောင်းအခွေရတော့ဒီကနေ့6ပွဲနဲ့အခွေမိတ်ကနေအမှုလေးပေါ့ဒီပေါ့နော်အထက်များဆုံးခဏလေးတွေကတော့39နဲ့135တော့အထက်များဆုံးခဏလေးတွေဖြစ်ပါတယ်နံပါတ်3 6626ပေါ့နော်ဒီလို6တော့ပိတ်စင်းစင်းကြရည်ရည်နဲ့ဝေကစားမယ်ဆိုရင်မေကိုပတ်ပြီးပေါ့နော်မေကစားပါဆိုတဲ့ဖော်မြူလာပါနံပါတ်၄ရှက်မေအချက်ကတော့ရှစ်ရှစ်အပူပေါ့နော်ရှစ်ရှစ်အပူဆက်ပြီးတိုင်းမှာပရိသတ်ရည်နဲ့ဝေကစားမယ်ဆိုရင်တော့ကိုဝေဆိုတာလေးကိုမေကစားရမှာပဲဖြစ်ပေါ့နော်နံပါတ်၅ကတော့ဗုဒ္ဓဦးနေညနေမှာအပူထွက်ခဲ့ခြင်းကြောင့်ပေါ့နော်ရှစ်ရှစ်အပူရောမဟုတ်ဗုဒ္ဓဦးနေညမှာအပူထွက်ခဲ့ခြင်းကြောင့်ပရိသတ်ရည်နဲ့ဝေကစားမယ်ဆိုရင်ဗုဒ္ဓဦးနေမှာထွက်ခဲ့တဲ့အတွက်ကြောင့်မို့လို့ခွန်ဝေကိုမေကစားပါဆိုတဲ့ဖော်မြူလာလေးရထားပါခင်ဗျာအဲ့တော့နောက်ဆုံးညပေါ့နော်နံပါတ်6ချက်ကတော့ဘယ်အမှုထွက်တဲ့3689အခွေမိတ်ကစားပါဆိုတဲ့ဖော်မြူလာပေါ့နော်အဲ့တော့ကျွန်တော်3689မိတ်ရဲ့တစ်ပတ်ကအမှုထွက်ပြီးပါဆိုတော့3689အခွေကိုလာမယ့်တစ်ပတ်မှာမိတ်ကစားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီ3689အခွေရဲ့အခုလာမယ့်တစ်ပတ်မှာကဏ္ဍတစ်ခွက်ထွက်ခဲ့ပြီဆိုတာနဲ့ဒီအမှုကိုပြန်ပြီးတော့မိတ်စီတို့အားလုံးပြန်ပြီးတော့မွေးရမယ်ဆိုပြီးတော့ဒီဖော်မြူလာနှစ်ခုကတော့အပြန်အလှန်အသုံးဝင်တယ်ပေါ့နော်အပြန်အလှန်ဗာလဲဆိုရင်မွေးကစားရမယ်ဖော်မြူလာလေးဖြစ်ပါတယ်ခင်ဗျာဒီဖော်မြူလာလေးကတော့အမြဲတမ်းမရှိတော့တဲ့အကျိုးဝင်အလုံးရှိနေမှာဒေချာပါပဲခင်ဗျာဒီကဲတပတ်မှလည်းအပတ်တိုင်းထည့်ပြီးတော့ပြောပြခဲ့တယ်ပေါ့နော်ခလဲထောက်ခဲ့ပါတယ်မှန်တာလည်းများပါပဲပေါ့နော်ဆင်းရတာလည်းများတယ်နောက်ဆုံးကျွန်တော်နံပါတ်9ခွန်ချန်နယ်ဆိုရင်8626ပေါ့နော်ဒီလိုမျိုး6နောက်ပိတ်ဆင်းရခြင်းကြောင့်ဆိုရင်တကွာကောင်းမွေးကစားခြင်းနဲ့မရှိများအတွက်ဒီကိုအတကောက်ကောင်းဆိုတဲ့ဖော်မြူလာလေးလည်းရထားလာဖြစ်တဲ့ကြောင့်စုစုပေါင်းအချက်ကတော့စုစုပေါင်း9ချက်ဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီစုစည်းထားတဲ့9ချက်ကလေးကိုတော့ကျွန်တော်အနေနဲ့ကျွန်တော်ရရှိစာပွေးထားတဲ့ဖော်မြူလာလေးတွေပါသလိုတခြားတော့ပေါ့နော်စုစည်းပြီးတော့ရတွေ့ထားတဲ့ပေါ့နော်သိရှိထားတဲ့ဖော်မြူလာလေးတွေကိုထည့်ပေးပြီးတော့စုစည်းပြီးတော့တင်ပြလိုက်ခြင်းနဲ့ဖြစ်ပါတယ်ခင်ဗျာအဲ့တော့မိတ်ဆွေများအားလုံးလည်းမိမိကြိုက်နေတတ်တဲ့ပေါ့နော်ဘယ်ဖော်မြူလာတစ်ချက်ကိုပဲဖြစ်အရေးတော့ကစားနေပါတယ်ကျွန်တော်အနေနဲ့ဆိုရင်တော့တော့ကောင်းကတော့1တော့ကောင်းမျိုးစစားပါအောင်တင်နေတတ်တဲ့ပတိအနေနဲ့ဆိုရင်တော့ဘယ်ပတိကိုပို့တယ်လဲဆိုရင်နံပါတ်3ချက်ဖြစ်တယ်၄ကိုပတိအနေမှာ၄ပတိပို့ပြီးတင်နေတတ်ပါတယ်အခွေအနေနဲ့ဆိုရင်တော့3013ဆိုတဲ့အခွေကိုပို့ပြီးတင်နေတတ်ပါတယ်ခင်ဗျာအဲ့တော့မိတ်ဆွေများလည်းကျွန်တော်ရေးပေးတဲ့အချက်3ချက်အပြင်မိတ်ဆွေတို့တင်နေတတ်တဲ့အချက်များရှိရဆိုရင်လည်းနံပါတ်9ရောက်တင်ကစားနိုင်ပါတယ်လို့ကျွန်တော်အနေနဲ့အေးအေးဆက်ဆံလေးပြောပြပေးပါတယ်ခင်ဗျာအဲ့တော့ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုကျွန်တော်နောက်ထပ်ပြောပြနေတဲ့ဒီကတော့မိတ်ဆွေတို့အနေနဲ့တူတူခဏထိုးချင်တာပဲဖြစ်ဖြစ်ကော်မရှင်ရောင်းပြန်ပြီးတော့ပေါ့နော်တင်ချင်တဲ့မိတ်ဆွေများရှိတယ်ဆိုရင်ဖြစ်ဖြစ်ကျွန်တော်ကိုဆက်သွယ်ရမယ့် Viber နံပါတ်ဒီ3989689999ဆက်သွယ်ပြီးတော့ Viber နံပါတ်ကိုဆက်သွယ်ပြီးတော့အလုပ်ကွဲလုပ်လို့ရတယ်လို့နိုင်ငံရေးသားရောက်ထိုးနိုင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်အနေနဲ့ကတော့ပေါက်ပေးတယ်နားပါတယ်ခေါ်ချင်းလုံးဝအပြည့်တော့ပါခင်ဗျာကျွန်တော်အနေနဲ့ကတော့ကျွန်တော်ရရှိကြတဲ့ပုံလုံးတစ်ပတ်စာဖုန်းနာလေးတွေပဲဖြစ်ဖြစ်ကျွန်တော်ကဏ္ဍတွက်ဆိုင်လေးတွေပဲဖြစ်အမြဲတမ်းမပြတ်ပါဘူးနော်အဲ့ကျွန်တော်ရဲ့ channel လေးမှာကြားထားတာလို့ဒီမှာတင်ပေးတယ်တင်ပေးတာရှိပါတယ်တခုမှ channel ထားခြင်းမရှိပါဘူးခင်ဗျာအဲ့တော့ကျွန်တော်ရရှိကြတဲ့ကဏ္ဍလေးတွေတွက်ဆိုင်ကလေးတွေပြည့်စုံလို့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like and subscribe နဲ့ပေးကောင်းကောင်းလေးကိုဖိတ်ထားရင်လည်းဘောနအမြဲတမ်းဒီလိုလေးတွေတော့ဆိုင်ကြီးတော့မရှိလို့နဲ့မြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာပောက်ပေးတွေမှန်ပါတယ်အိတန်ခေါ်ချင်းပြုလုပ်ချင်းလုံးဝမပြုလုပ်ပါဘူးခင်ဗျာအဲ့ဒါလေးကိုလည်းကျွန်တော်လည်းအတူတူရှင်းပြလေးပြပြပေးပါတယ်ဖိုင်ဘာမှာလည်းကအခုနေ့ကျွန်တော်လည်းနားပြီးတော့မျိုးကောင်းအဖွဲဝင်နေရတာတော့မိသားတဲ့မိတ်ဆွေများရှိလို့ပေါ့နော်အဖွဲလည်းမဝင်ရပါဘူးမှန်ပါလည်းမခေါ်ပါဘူးပောက်ပေးလည်းလုံးဝမခေါ်ပါဘူးခင်ဗျာအဲ့တော့မရှိများလေးလည်းကျွန်တော်စီကိုဆက်သွယ်ရုံရမယ်အချက်ပြီးမိတ်ဆွေများလည်းတူတူကနေများထိုးခြင်းနဲ့ကော်မရှင်အယောင်များပြန်ပြီးတော့တင်ပြနေဆိုရင်တော့ကျွန်တော်ရဲ့ဒီ platform နဲ့ပတ်သက်တာမမားစီလည်းဆက်တဲ့ပြကြပါခင်ဗျာ။ Viber number ခေါ်ကိုလည်းကျွန်တော်လည်းအားမရှိနဲ့အားလုံးမမားအောင်လို့ကျွန်တော်လည်းဒီလိုတိုင်းပဲ website ကလေးထဲမှာရော website ကြီးထဲမှာအခုလိုမျိုး form ညာဒီလိုတွေမှာရောအများနဲ့အများနဲ့ထည့်ပြီးတော့ရေးပေးလို့ရှိသလိုအတန်းနဲ့လည်းထည့်ပြီးတော့ပေးရပေးလို့ရှိပါခင်ဗျာ။အဲတော့မိတ်ဆွေများအနေနဲ့ကျွန်တော်ဟုတ်ရင်လုပ်ငန်းစတော့တယ်မှာရောက်ဖို့ချိန်ကာလတွေလည်းနည်းနည်းလေးမရှိအယောစားပိုင်းငွေရေးကြေးပိုင်းတော့လည်းနောက်ကောင်းရှိစွာခက်တဲ့ရောက်ပိုင်းရတဲ့ကြောင့်မလို့ကျွန်တော်အနေနဲ့ရောက်ဖို့ချိန်ကာလတွေမှာလည်းရေးရရက်တွေထောက်ကနေလည်းဖြစ်ပါလေ။အဲတော့မိတ်ဆွေများအားလုံးလည်းမျိုးရင်းစိတ်ဆောင်အပြူဝါနဲ့ကိုပဲဆက်တော်လို့ရတဲ့ဆိုတော့ကျွန်တော်ဘာသာလေးကအထူးအားမခံပါဘူးနော်။အပြူဝါစားပိုင်းအတွက်ကိုလည်းအထူးအားမခံဘူး။အပြူဝါနဲ့တာဝန်ယူမှု
tao nghe khai mua bia này từ lâu sau mình phải là nhá rồi tây giá bu phải là sao chứ sẽ là cái đó là chết thằng bia hoa do sao nhà bạn nhé rồi cái thằng bu bằng này chết thằng bia hoa do sao gì thế này cái nó phải cần những cái tiền ra nữa mà mình phải cái từ lâu từ là chứ bảo là nhá rồi mới xin là sắp được cái này xong nhé do sao bằng nhé bia hoa mình có ở thu âm mà tham ác nhá hay là nó thế cái đó gì mà cái này thu mà đi công chứng nhau giờ đây mà đi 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 ra chết ở thu ở ta chắc đi ra là mình sẽ rồi nên cái này thu mà commission yang nya bian ni da de ne so yin thu ta lo yin commission yang bian ni ne lo so yin ni tu ma so kwe thong cha pu wa sa pi lo commission go a ne so 900 kan lo sa pi lo a chu khan sa kwe ne chaw ne na bian pi lo pi ba ya nya thong ma ne thong ma cha pu tha so ne commission go 600 kan ne bian pi pi lo ta dai ne ta dai mo thu che shi de so ne commission go 800 kan ne sa pi lo bian pi ba ya nya a lo u ma ta dai mo thu che shi de so ne commission ga mo shi lo de ma a da de 800 cha pu bian ne na shi ma chu ba de da ga ကျွန်တော်ဒီမှာကနေထုတ်တဲ့ဒီတိုင်းအရင်ပြန်ပြန်ထုတ်တာပေါ့နော်ဒီလိုမျိုးဆိုရရှိမဲ့အထူးအခွင့်အရေးလည်းဖြစ်ပါလေခင်ဗျာအဲ့တော့ကျွန်တော်တို့ပေါ့နော်ဘယ်လိုလဲဆိုလို့ရှိရင်အရင်ပြန်ပြန်ထုတ်တာကလည်းပဲမိမိထိုးသေးထိုးကြရင်များများတယ်ရောင်းရလို့တက်တယ်လေကော်မရှင်လေးတွေရောင်းနေထိုးတာရင်းတွေလည်းမိမိထိုးသေးတယ်များများတယ်ကော်မရှင်လေးတွေထိုးထိုးပြီးတော့ရတယ်ပေါ့နော်600ခန်းလုံး900ခန်းလုံး30 30 30 30ပြီပေါ့နော်တိုးတိုးပြီးတော့ရရှိမဲ့အခွင့်အရေးလေးနည်းနည်းလေးကျွန်တော်ဒီမှာခဏဆိုးတဲ့အလုပ်စီတိုင်းအားလုံးအတွက်ကိုကျွန်တော်အနေနဲ့ပေးစားလို့ပြုလုပ်ပေးထားပါတယ်ခင်ဗျာအဲ့တော့မိတ်ဆွေများအနေနဲ့လည်းခဏတိုင်းမှုရင်ကျင်းမှုစိတ်ချောက်ပြုပါမယ်ဆက်တယ်လောက်ကိုင်းနေနေဆိုပါကကျွန်တော်ရဲ့ဒီပါပါဖုန်းနံပါတ်ကိုတာမမားစီပဲရေးရေးကြည့်ရင်ကျင်းစိတ်ချောက်မှုအပြေဝါနဲ့ဆက်သွယ်နိုင်ပါတယ်ခင်ဗျာမိတ်ဆွေများဒီလိုလိုလိုပြပေါ်မှာလည်းလုံလုံများများကားမရှိဘူးတော့ကြောင့်မို့လို့ခဏတိုင်းမှုရှိတာပဲကျွန်တော်ကိုယ်တိုင်လည်းစက်တည်ပြီးလောက်ကိုင်းရတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီမှာလည်းမှန်မှန်ကန်ကန်နဲ့ရေးစီရိုက်ပြီးလောက်ကန်ခြင်းနဲ့လက်တွဲပြီးတော့ခဏခဏထိုးခြင်းနဲ့ကော်မရှင်ရောင်းမှပြန်ပြီးတော့တင်ခြင်းနဲ့ဆိုရင်လည်းရောင်းကြည့်မှုစိတ်ချမှုပြောင်းလဲဆက်တင်ပါမယ်ခင်ဗျာအဲ့တော့ခဏအရောက်ပတ်ချိန်လေးကလည်းမနက်ခင်းမှာဆိုရင်7နာရီ40မိနစ်ခန့်ကနေထိုးခြင်းလေးရရှိမယ်ညနေခင်းမှာဆိုရင်3နာရီ45မိနစ်ခန့်ကနေထိုးခြင်းလေးရရှိပါမယ်ခင်ဗျာပြီးတော့ကျွန်တော်ပြသလိုက်တဲ့ပတ်ချိန်မှတိုင်းခြင်းမှာအားသာဖုန်းနံပါတ်ကိုမမားစေတဲ့ပေးစားလို့ရှိတဲ့ဆက်တဲ့ပြီးတော့မိခင်များအားလုံးကိုမေးချစ်စိတ်ချစွာလည်းလည်းလောက်ကိုင်းနိုင်ပါတယ်ခင်ဗျာသိရှိပေးကြတဲ့မင်းစင်များတယောက်ချင်းနဲ့တူတူယောက်ချင်းတိုင်းကိုကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်လာမယ့်တစ်ပတ်မှာလည်းပုံမှန်လေးတို့နည်းနည်းအတောင်းပြုပြီးတော့ပောက်ကပြန်လည်းထင်းထင်းစွာကစားနိုင်ကြပြီးတော့အဆင်ပြေကောင်းလာတာပတ်စံနေကြပါခင်ဗျာကျေးဇူးအားများကြီးပါခင်ဗျာ